Okay, alamnya menglawa, jangan saya jossi dulu kabar eh. Meet with the top expert deh. Jangan lo di program ni, jangan selebihnya masa video mah. Jemjar jemar eh. Di kali ni jangan piama di topik kalau di depan mah piama topik kalau jangan lo tiga orang yang tunggu jangan tapi piama piama jemar eh. Ini tunggu ada balai tu, jangan lo encam ye. Lesi market chaine bo no adiga taku ne ne di chan brief yo jin ma le dutiya de chat ga chan lo di inflation beat with the beat by the property lo kho ba le ancient mie go we jin a phin ancient mie di chan lo ngwe ji phaw maw mu belo myo tai kai nan tai thain nan de le so da ye tatiya de chat ga lo chan lo ba le so yin chan lo home loan ne we da ne jano ban ni ya yi pya ma go chi ni de home loan ne we da ne cash down we da ba ya di a da jet shi de a ne jet shi de so jano ne ne le shin pya pe chin ma de a lo parama loan ni ne jano shin pya pe chin na a lo myanmar nai ngan ye ancient mie market a chin ni ba let chi ancient mie market go le la me so yin jano lo a we tu ye market lo jano lo pyo lo ya ba de ba chaung le lo me yin jano lo a yin lon ga de 2017 23 di jano lo a Wedule ye market mo hoba u yaudu market lo kho bale yaudu ni de developer ri twak ga adika bale so yin sin bwa phit ni de anida phit bale ba jaw le lo pyo yin wedule ga di ancient mie sha pa ni de chein ma di lo quality kaung de project ji ri high rise building ni akhan thap myin condo ri sha pa ni de chein ma wedule ga to jei bi wae ya de chein ni de khu ba dutiya de chak ga 2018 19 daw shao di jano lo a khu chein ma yaudu market mo hoba u wedule market pyaung la da go twi ya ma phit bale da ha le jano lo a kala de khu ta lin phit bale ba jaw le lo jaw pyo yin ancient mie ma myanmar nai ngan ye ancient mie ya low at ni da le ya a myai shi ni ba le de shortage phit ni da le ya a myai shi ba le ba jaw le lo jano pyo ma so yin 2018 ma jano lo ye ancient mie ye pi myaw mu a chein ni ya a khan paw 4000 jaw bae shi ba le de da ga quality kaung de condo ri a that myin condo ri go bae ကျွန်တော်တို့ရေးတွက်ပြီးတော့ပြောပြတာဖြစ်ပါတယ်ကျွန်တော်တို့ရန်ကုန်တမျိုးလုံးမှာကျွန်တော်တို့ရဲ့ရှိတဲ့အင်ချမ်မြေရဲ့အခန်းတွေရဲ့အရေးတွက်ကခန်းပေါင်း 4,800 လောက်ပဲရှိပါတယ်နောက်ထပ်ကျွန်တော်တို့2019 20 21 22ဒီထပ်သွားမဲ့အခန်းရေးတွက်ကတော့အကြမ်းမြေရဲ့နောက်ထပ်အခန်းပေါင်း 4,000 ကျော်နဲ့ 5,000 ဒီပါထပ်ထွက်လာဖို့ရှိပါတယ်ဒီခန်းပေါင်း 4,000 ကျော် 5,000 ဒီကျွန်တော်တို့အခြေအနေရကျွန်တော်တို့ project ရဲ့အနေအထားရပြီးမြောက်မှုရှိမရှိပုံမှာလည်းမူတည်ပါတယ်ဒါပေမဲ့ကျွန်တော်တို့အခန်းကြီးရဲ့အရေအတွက်ကိုတွက်ကြည့်လိုက်မယ်ဆိုရင်နောက်ထပ်4000ကျော်နဲ့5000ဒီပါထပ်ထွက်မှာဖြစ်တဲ့ကြောင့်အခန်းပေါင်း10000ကျော်နဲ့1000ကျားမှာပဲကျွန်တော်တို့ကရှိနေမှာဖြစ်ပါတယ်ရန်ကုန်မြို့ရဲ့ population ကိုကြည့်မယ်ဆိုရင်လက်ရှိနေသားမှာလူကြီးက9000လောက်ရှိနေပါပြီဒါပေမဲ့အစိုးရရဲ့ policy ရကအစိုးရမျှော်မှန်းထားတဲ့ဒီအနေထားရဆိုရင်လူကြီး10000အထိကျွန်တော်တို့ရန်ကုန်မြို့မှာရှိလာမယ်ဆိုတဲ့အတွက်ကြောင့်ကျွန်တော်တို့ရဲ့လူကြီး10000မှာကျွန်တော်တို့5% ကျွန်တော်တို့ကလူကြီး10000ရဲ့ 5% ဆိုရင်တော့မှလူကြီး9000ရှိပါတယ်ဒီ9000ရဲ့လူကြီးကကျွန်တော်တို့အခန်းတွေကိုလိုချင်ပါတယ်ရှာနေပါတယ်ဆိုရင်တော့မှဒီနေ့ဒီချိန်မှာမလောက်တော့သေးပါဘူးမရှိသေးပါဘူးဒါကြောင့်မို့ကျွန်တော်တို့ကပြန်ကြည့်မယ်ဆိုရင်လက်ရှိမှာ supply and demand နဲ့ပြန်ကြည့်မယ်ဆိုရင်တေချာတာတကူကပါလေ supply shortage ဖြစ်နေတာတော့တေချာပါတယ်ဒါပေမဲ့လက်ရှိတခြား political အခြေအနေတွေတခြား economic အခြေအနေတွေကြောင့်ကျွန်တော်တို့ဒီ HMB market ကအတိုင်းအတာတူကြီး slow ဖြစ်နေပါတယ် developer တွေအနေနဲ့အထူးသဖြင့်ပို့ပြီးတော့ရောင်းချင်တဲ့ဆန္ဒပို့ရှိတဲ့အချိန်မှာဒီအချိန်မှာဝယ်သူတွေကတိတိကျကျစစ်ပေးပြီးတော့မှဝယ်မယ်ဆိုရင် discount များရနိုင်သလိုအကြောင်းမျိုးမျိုးကြောင့်ဝယ်မယ်ဆိုရင်လည်းအကောင်းဆုံးဈေးနှုန်းကိုရနိုင်မှာကိုတွေ့ရမှာဖြစ်ပါတယ်။ဘာကြောင့်လဲ bottom price ဖြစ်နေတဲ့အနေအထားဖြစ်တဲ့အတွက်ကြောင့်ကျွန်တော်ပြောခြင်းဖြစ်ပါတယ်။အောက်ခြေအနေဆုံးဈေးနှုန်းကဒီအချိန်မှာဖြစ်နေတဲ့အနေအထားဖြစ်ပါတယ်။ဒီတဲ့ထက်တက်ဖို့ပဲရှိပါတော့လဲ construction cost တွေကတဖြည်းဖြည်းနဲ့များလာပြီဖြစ်တဲ့အကြောင်းတေးကြတာတခုကပါလေဈေးနှုန်းတက်ဖို့ပဲအလားအလာရှိတော့မှာကိုတွေ့ရမှာဖြစ်ပါတယ်တိုင်းပြည်ရဲ့စီးပွားရေးအတိုင်းအလားအလာကောင်းမယ်လို့ယုံကြည်ထားတဲ့အတွက်ကြောင့်လည်းကျွန်တော်တို့တော်တော်လေးဈေးနှုန်းဘက်ကအပြောင်းလဲရှိနိုင်ပါတယ်ဒုတိယတစ်ချက်ကတော့ကျွန်တော်တို့ဗာပြောလဲဆိုတော့ inflation လို့ခေါ်ပါတယ် inflation beat by the ဒီ property ဆိုတာဘာကိုပြောချင်တာလဲ ancient mie ကကျွန်တော်တို့ inflation ကို beat လုပ်လို့ရပါတယ်။ဘာကြောင့်လဲ inflation ငွေကြေးဖောင်းပွားလာပြီဆိုရင်အကြမ်းမြင့်အဖြစ်ပြောမယ်ဆိုရင်ကိုယ့်ရဲ့ငွေကတန်ဖိုးကနည်းလာပါတယ်။ကျွန်တော်ဥပမာလေးပြန်ပြောချင်ပါဆို customer တစ်ယောက်ကလွန်ခဲ့တဲ့9နှစ်မှာကျွန်တော်ရဲ့ပတ်စံဒီဒေါ်လာမြန်မာငွေ300ရှိခဲ့တဲ့လူတစ်ယောက်ကဒီနေ့ဒီချိန်မှာကျွန်တော်ရဲ့ပန်ဆိုင်မှုဒီ100မရှိတော့ပါ။ဘာကြောင့်လဲ?ကျွန်တော်တို့ရဲ့ငွေကြေးပေါင်းပေါင်းမှုက $1 equal to ကျွန်တော်တို့ဥပဒေရင် 1500 ရှိပါပြီ။လွန်ခဲ့တဲ့အချိန်ဦးက $1 equal to 1200 1300လည်းရှိခဲ့ပါတယ်။ဒါကကြည့်ချင်းအပြင်ကျွန်တော်ငွေကြေးဒီသေးသွားတာကိုတွေ့ရမှာဖြစ်တယ်။ထို့နည်းတကောင်းပဲကျွန်တော်တို့ရဲ့ကုန်စည်နှုန်းကျွန်တော်တို့ရဲ့ပတ်ဝန်းကျင်ရဲ့ဒီအခြေအနေ GDP အားလုံးကိုခြုံကြည့်လိုက်တဲ့အခါမှာလည်းကျွန်တော်တို့က
ငွေကြီးဖောင်းပွားမှုဟာအတိုင်းအတာတစ်ခုကြီးကျွန်တော်တို့ရှိနေပါတယ်လက်ရှိကျွန်တော်တို့မှန်ထားတာကတော့၈၀၀ကိုင်းလုံးကျောင်းမှာကျွန်တော်တို့မှန်ထားပါတယ်ဒီနေ့မှာဒါကြောင့်မို့ကျွန်တော်တို့ဒီငွေကြီးဖောင်းပွားလာပြီဆိုရင်များသောအားဖြင့်ဘယ်ကိုသွားကြလဲဆိုရင်လူတော်တော်များများကအင်ချမ်းမြေဘက်ကိုရှင်းနေမြေနယ်မှုလုပ်ကြပါတယ်။ဘာကြောင့်လဲအင်ချမ်းမြေဒီခိုင်မာပါတယ်အင်ချမ်းမြေဒီကျွန်တော်တ
slow ဖြစ်တယ်ဆိုရင်တော့မှဒီအင်ကိုကျွန်တော်တို့ဘာလို့လုပ်ရလဲနှားစားလို့ရတယ်မားကတ်ကောင်းတဲ့အချိန်မှာပြန်ရောင်းလို့ရတယ်ဒါကြောင့်မို့ပုံမှန်အားဖြင့်ငွေကြေးဖောင်းပွားလာပြီဆိုရင်ဒါမှမဟုတ်ရင်လေ inflation ဖြစ်လာပြီဆိုရင်ကျွန်တော်တို့များသွားအားဖြင့်အင်ချင်မြေဘက်ကိုသွားကြတာကိုတွေ့ရမှာဖြစ်ပါတယ်မြန်မာပြည်ရဲ့အနေအထားတစ်ခုကြောင့်ကျွန်တော်တို့ကတခြား industry ဖြစ်တဲ့ဥပမာတခြားဟိုမားကတ်ဟိုဒီ investment လုပ်လို့ရတဲ့ opportunity ကနည်းနေသေးပါတယ်ဥပမာ stock exchange မှာဆိုလဲ PPP မဖြစ်နိုင်သေးဘူးရွှေဆိုလာတဲ့လူတိုင်းကစားတတ်တဲ့အနေအထားမရှိပါဘူးဒါကြောင့်မို့ကျွန်တော်တို့က stock exchange မှာကျွန်တော်သိပ်ပြီးတော့မောင်းမြင်သေးပေမဲ့ကျွန်တော်အင်ချင်မြေဘက်မှာပဲလူတွေအားလုံးကယုံကြည်စိတ်ကြသွားတဲ့ဝယ်ယူကြတာကိုတွေ့ရမှာဖြစ်ပါတယ်နောက်ဆုံးတစ်ခုကတော့ကျွန်တော်ဘာလေး ဟိုမ်လုံးနေနဲ့ဝယ်တာသူသဖြင့်အင်ယာချင်းဝင်နဲ့ကျွန်တော်တို့ဝယ်တာနဲ့ကျွန်တော်တို့ပုံမှန်အားဖြင့် cash down pay ဝယ်တာနှစ်ခုကိုရှင်ကြတဲ့အခါမှာပုံမှန်အားဖြင့်နိုင်ငံတကာမှာတော့ cash down pay ဝယ်တာဒီအရန်ရှားသွားပါပြီ။ဘာကြောင့်လဲအင်ချမ်းမြေတို့တစ်ခုကိုဝယ်တော့မယ်ဆိုရင်ပုံမှန်အားဖြင့်အင်ချမ်းမြေဒီကျွန်တော်တို့ကဟိုဝယ်တော့မယ်လို့တွက်မှတ်တဲ့အခါမှာနှစ်ခုရှိပါတယ်။အင်ချမ်းမြေမှာဝယ်မယ်ဆိုရင်အင်ချမ်းမြေကိုဝယ်တော့မယ်လို့သတ်မှတ်ရင်အဲ့အင်ချမ်းမြေကကျွန်တော်တို့ကဘာလဲဆိုရင်က
ကျွန်တော်တို့ကအကုန်လုံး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 ကျွန
ဒီလိုမျိုးနဲ့တော့ပထမတီဗီဝယ်မယ်အင်စတောမန့်နဲ့ပေးဝယ်မယ်အတိုးပေးပြီးဝယ်မယ်အကျွေးနဲ့ဝယ်မယ်ဆိုရင်ပုံမှန်အားဖြင့်ဒါဒီဒီပရီရှိတ်ဖြစ်တဲ့ပရိုဂျက်တွေဖြစ်ပါတယ်ပရိုဒက်တွေဖြစ်ပါတယ်ဆိုလိုချင်တဲ့သဘောပါလေဒီလိုမျိုးဈေးနှုန်းကျလာဖို့ပဲရှိတဲ့အခါမှာကိုယ်ကစက်ဒိတ်တစ်ခါနှုတ်လိုက်တာနဲ့ဒီဒီကားစီဈေးကကျဖို့ပဲရှိတော့ပါတယ်ကိုယ်ပိုင
good up go, Pobido, Uda baby, where they mare, Nabio, you chat them mare, Ajajamo, Guchema, Bania Guchema, Sabi, or General, Home Loan Program is a penny babby, Nishi, Lone, Penny Babby, and Yona General, Nemaduria, in Wayara Mazoin, Cash Town Pay Wayavare, Cash Town Pay Wayabido, General, 10 to 20% at Temazoin, Trutoka, Yanchi Mazoin, Tabi of Macabia, Balule, Muji Pamba Murichi, Nadoga, Bandori, and 20 like a Kaba, Miazo Apia, 10 to 20% of Drum Macaiba, Tabi me, Tinidi. ကျွန်တော်တို့က20%30%ကျွန်တော်ရင်းနှီးမြှုပ်နှံမှုလုပ်ပြီးတော့ကျွန်တော်တို့10 to 20%တက်တယ်ဆိုရင်ကျွန်တော်တို့က benefit ရှိတယ်လို့ကျွန်တော်တို့ကမှန်းလို့ရပါတယ်။ဘာကြောင့်လဲဆိုရင်ကျွန်တော်တို့ဒီအင်ချမ်းမြေတန်ဖိုးတစ်ခုကိုရင်းနှီးမြှုပ်နှံမှုတာကျွန်တော်30%ခိုင်နှုန်းပဲရင်းနှီးမြှုပ်နှံမှုလုပ်တယ်။ဒါပေမဲ့ကျွန်တော်ရဲ့ property တစ်ခုက10% ဒါပေမဲ့ကျွန်တော်ရဲ့ property တစ်ခုက10%ဆိုရင် property တန်ဖိုးရဲ့ကျွန်တော်20%တက်တယ်ဆိုရင်ကျွန်တော်ဒီ100ရာခိုင်နှုန်းအကျိုးရှိတယ်လို့ကျွန်တော်တို့ပြောလို့ရပါတယ်။ဒါကြောင့်မို့ကျွန်တော်တို့ ဒီဗလော့ပါရိုက်ပြီးတော့နှစ်ရှည်လုံးနှစ်ရှည်ကျွန်တော်တို့ပေးချပြီးတော့ဝယ်လို့ရသလားဒါမှမဟုတ်ရင်ကျွန်တော်တို့ comment မှာလည်းရေးမေးမြန်းနိုင်ပါတယ်ကျေးဇူးများကြီးတင်ပါတယ်နောက်တစ်ပတ်မှာပြန်တွေ့ကြပါတော့ကျွန်တော်တို့ပြောလင်းပါတယ်